မင်္ဂလာပါခင်ဗျာကျွန်တော် game podium ဖြစ်ပါလေ yeah finally ကျွန်တော်ပြန်ကလာပါပြီကျွန်တော် video တွေနဲ့ let's go ရှင်းတော့တကယ် video တွေရိုက်ပြီးလား video ဖြစ်ပါမယ်ဆိုတော့ဒီနေ့ video ကတော့ခုနောက်ပိုင်းမှာရိုက်ထား video ပါနွေရာသီ video ပေါ့ရှင်းတော့စောင်းနေတော့ video တွေဒီနေ့မှာကျွန်တော် cap mario ဆိုတဲ့ game ဆော့တော့မှာဖြစ်ပါတယ် yeah cap mario ဆိုတဲ့ game ဘလော့ဒီမိုင်းတို့ဆော့တော့မဆော့ဘူးပေါ့နော်ဆိုတော့စပြီးဆော့ကြည့်လိုက်အောင် let's goซาบาบีโอ้เยอ๋อเยอ๋อตีတော့ไม้เลยโอเคเตยတွေကိုအမိန်နဲ့ပေါ်ကတုံးစီရုတ်အလေ easy bro easy what the fuck ဘာဖြစ်တော့လား what the heck အဲ့ဒါမူထောက်မှာမဟုတ်လား what the မူရပဲမောင်တေးရတော့ငါ့ကိုထောင်ချောင်းဆင်လို့မရဘူးငါ့ကိုထောင်ချောင်းဆင်လို့လုံးဝမရဘူး guys is save oh shit တော်ဒီ oh shit man ကျွန်တော်ကိုထောင်ရောက်စင်လို့မရဘူးပြောရမလားလုံးဝကျွန်တော် gaming pro ဖြစ်ကြောင်းတက်တည်ပြပါတယ်ဒီဗီဒီယိုနဲ့ပဲကျွန်တော်လုံးဝ gaming pro ပါ game မှာလုံးဝ pro ကြပါတယ် guys ကျွန်တော်ကိုလုံးဝဘယ်သူမှဘယ် game ကိုမှကျွန်တော်အနိုင်ယူလို့မရကျွန်တော်လေကြီးရတာမဟုတ် zero dead zero deadzero dead လို့ပြောလို့ရှိသေးတယ်။ရဲတခါတော့သေသွားပြီ။ဒါမှမဟုတ်နောက်တော့မသေသေးရဘူး brother ။ရှင်းနေချင်းကျွန်တော် skill ပြတော့မှာ။ yep အတုံးလေးစားလိုက်ပါမတူ။အဲ့ဒါခုံနေရတော့မလို့ဘောလား။ပြကြရင်ပြကြရင်ဒီနေရာငါကျိုးခုံရမယ်တူရယ်။ဒီနေရာလေးတော့ကျိုးခုံ okay ။ယုတ်မိုးမိုးရပြီ။ what the fuck shit man nabi ah oh what the fuck okay ya ai law ka ni khu da be yo okay mu sa yin na nga mu sa yin na wo ye pyauk jam ma si ye a la blo law ma oh di bwa ni twa lai me li big brain god dang it man di law lwe de haw eh shit chop point da beဟုတ်တယ်မလားအဲ့ချက်ပိုင်းမလား easy way baby oh man နော်ကောင်းမမိုင်းနေဝမ်း what the fuck ကောင်းမမိုင်းနေဝမ်း okay ဒီဘောင်းနေပဲသွားရမယ်အဲ့ဆိုလုံးဝအဆင်ပြေ easy baby hey yo shit man ကိုရင်ဘဘလโอเคโอเคโอเคအဲ့ဆိုရင်ငါဒီနေရာလောက်ကနေလမ်းပြီးခုံလိုက်ရင်ရတော့တယ်မိတော့တယ် big brain guys big brain အမေနဒီအောက်ထဲဆင်းလို့ရလားအရောက်ကွာနော်โอเคနိုင်မရဆင်းရပါလေတကယ်စိတ်ညစ်ပါဒီကိန်းဘာရင်းတော့ခွေးကိန်းပါလားခွေးကိန်းโอเคငါအဲဒူတီရတယ်မှန်တယ်တက်ပြီးကုန်ရတယ်โอเคဗျာ what the ဆိုတိန်နေကျွန်တော်ရန်သူပေါ့Yes sir, yes sir, yes sir, yes sir. Okay, ngam man yo. Okay, yau de tor di. Hey hey, tin ya nga de yan tu we, tin ya nga ne yan tu. Okay okay. Pi ja yin naw de taye 4 gaung law ja la ma de ne. Bi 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 naw bi bi. Easy gamers. Okay, bye phyo ma le ma di no. Nine me. Du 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 du. Du.那是哪不露奶了嘛哈哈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 哈
good job. Okay, okay. Any time you join. Shit. ไปอ่ะอยู่อะไรอ่ะอะไรอ่ะไปอ่ะอยู่ที่พอมาคงจิได้โหยောက်ล่ะมะล่ะเอออะบีมาคงมั้ย okay อ่ะส่วนเนาะกวัดติ big brain guys yo อะไรอย่าบลูคงมาหมอ fuck say guys บลูเกมอยู่ดีเกมเนี่ยมงไงบาบลูดีเกมเนี่ยหลอกแค่อ่ะงอบอกจริงนะบาบลูดีเกมเนี่ยหลอกแค่อ่ะ god dang it man oh What the heck? What the fuck? Okay. Shabby! Shabby, baby! Let's go! Did you win? Who bought all my? How did you come to What the heck? Okay. Javi! Javi! Ah! Two thousand years later. Okay. Ah, I don't get it. I'm new. Javi! I'm a man. Nine! Let's go gamers. ဒီကကြောက်တယ်မစင်တော့ဒီတဲ့ကိုဝင်ရမှာလားဒီတဲ့ကိုဘယ်လိုဝင်ရမှာဒီတဲ့ကိုဘယ်လိုဝင်ရမှာအော်တီဗီလူမျိုးဝင်ရမှာဒူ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 
shit shit ဒီဘောင်းနေဝင်မှနေတွေ့အိုးငါတိနေတယ်လုံးဝတိနေသည်လားဆက်တမအာယုန်ကြီးရနေတယ်ဒီအဲ့အဲ့ဒီအက်ကောင်တော်တော် What the fuck မဟာကူမဆင်းလာလေ Okay ရိုက်တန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 ်ယိုယိုမပိတ်နဲ့မစောရော guys မစောရောဒီနေ့တော့လောက်ပါပဲကြည့်ပဲလို့အောင်ကြည့်ဦးဒီမှာအာမန်ကကြည့်ပဲလို့အောင်ကြည့်ဦးဒီမှာဒီလောက်ပါပဲ bye bye see you in the next video peace ပကိမာတို့